Tamudi Duraga Adimat Juda Tamudi Lukhan Loga Ludariga Adimat Juda General Consensus Aloga Adimat Judare Aya Tamudi Aloga Adimat Judare Aya Haleve Mangane Pavilo Mangane also อมยาตบอตุถ่าราဖြစ်လို့မှန်ကန်တယ်လို့ပဲပြောရတယ်မှန်လားပါဗျာတဘာဝအပြင်မှန်ကန်လို့မှန်ကန်တယ်လို့ပြောတာမဟုတ်ဘူးအမြားလက်ခံလို့မှန်တယ်လို့ပြောတယ်မှန်မှန်လားပါဗျာဟုတ်ကဲ့လားမှန်လားပါဗျာအဲ့ဒါကိုတံမုဒိသစ္စာလို့ခေါ်တယ်တံမုဒိသစ္စာတံမုဒိဆိုတာအမြားလက်ခံထားတာအမြားကအတိမတ်ပြုထားလို့သစ္စာမှန်နေ โลกมานิสัยขอပြောสู่နေကြတဲ့စကလုံးနေရှိတယ်အဲ့ဒီသမုဒိသစ္စာကိုပြောမယ်ဆိုရင်ပညတ်လို့ပြောနိုင်တယ်ပေါ့မှန်ပါဗျာโลกมาအမည်ပေးထားတာတွေများစွာရှိတယ်လူတွေနေတဲ့အဆောက်အအုံကိုအိမ်လို့နာမည်ပေးပြီး ยันตังฆาริตะรินต้องเนี่ยอ้าวอ๋องจ้ะรอจ้องลูกนำไปเปิดท่าอะญาก็ดีใต้ไปเล็กขันท่าได้อะญาก็อติมาปิดท่าลูกลูกฤณีได้เองก็ตั้วไปจ้องลูกขอลงไม่อยากผู้นี้ฤณีได้อ้าวอ๋องก็ตั้วไปแล้วเองลูกขอลงไม่อยากมันน่ะบาเปียเอ้อลูกขอยินมาเด้ลูกเปล่าจ้ะมาเว้เนาะมันน่ะบาเปียเอตัมมุติสรแล้วเอ้อเปล่า လူသားတွေမှာလည်းဒါကအမျိုးသားဒါကအမျိုးသမီးဘာသာစကားအားလျော်စွာပေါ့မြန်မာလူမျိုးတွေကလည်းမြန်မာလူမျိုးတွေရဲ့ဝေါ်ဟာရနဲ့အတိမတ်ပြုတ်ထားတယ်တခြားဘာသာစကားတွေကလည်းသူ့ဆိုင်ရာဆိုင်ရာအတိမတ်ပြုတ်ထားကြတယ်အားလုံးအတိမတ်ပြုတ်ထားလို့ပြောဆိုနေတဲ့နေစဉ်အသုံးစွဲနေတဲ့စကားလုံးတွေဟာဒါပညတ်တွေတမုဒိသစ္စာတွေပဲတဲ့မှန်ပါဗျာ မိမိပေါ်မှာကျေးဇူးရှိပြီးငယ်စဉ်တောင်ကြီးကလေးဘဝမမွေးခင်ကာလကတည်းကကိုလာလွယ်ဆယ်လာကြမှာဖွာပြုစုစောင့်ရှောက်ထားတဲ့အမျိုးသမီးကိုအမေလို့ခေါ်တယ်ဒါအလုံးကလက်ခံထားတယ်လက်ခံထားချက်ဒီပဲမှန်ပါဗျာလက်ပြီးကြည့်မယ်ဆိုလို့ရှိရင်နေစဉ်လူတွေဘာတွေနဲ့နေတော့ဆိုရင်ဒီပညတ်တွေနဲ့ပဲနေရတာ ပညာမရှိလို့ရှင်တဦးနဲ့တဦးဆက်သွယ်ပြောကြဖို့ဆိုတာမဖြစ်နိုင်ဘူးဒီအမြင်ပညာတွေအားလုံးဟာလောကလူတွေအသုံးပြုပြီးခေါ်ဝေါ်နေတဲ့အမြင်ပညာအားလုံးဟာတန်မှုတိသစ္စာတွေပါတဲ့မှန်လားပါဗျာမှန်နေတယ်ခေါ်တဲ့အတိုင်းဟုတ်တယ်လို့လက်ခံကြရတယ်ဘာဖြစ်လို့ရောအများလက်ခံထားလို့ဒါကို general consensus general consensus အများကသဘောတူလက်ခံထားတဲ့အရာကိုပြညတ်လို့ပြောတာအဲ့ဒီပြညတ်ဆိုတဲ့သမုဒိသစ္စာကိုလည်းပဲအပြီးတမှာခொနှစ်ကျမ်းမှာမြတ်စွာဘုရားထည့်သွင်းပြီးတော့ဟောထားတယ်ဘာဖြစ်လို့ဟောတော့ဆိုပြညတ်မပါဘဲနဲ့စကလုံးကိုမဖြစ်ဘူးလေမှန်ပါဗျာဘယ်လိုမှပြောလို့မရဘူးအမြင်ပြညတ် စကလုံးဝေါ်ဟာရတွေမှန်တယ်များဒါပညတ်တွေပဲအမြင်ပညတ်တင်ပြီးတော့ဟောမှတဘာဝတရားကိုစိုက်ထိပ်ပြီးတော့သိရှိနိုင်တာဖြစ်လို့အဲ့ဒီအမြင်ပညတ်တွေဟာလည်းတချို့ဟာပြောတဲ့အတိုင်းဟုတ်တယ်တချို့ဟာပြောတဲ့အတိုင်းမဟုတ်ဘူးတကယ်ရှိတာကိုခေါ်တာဖြစ်တယ်လို့တကယ်မရှိတာကိုလည်းခေါ်တာတွေရှိသေးတယ်ဘာပဲခေါ်ခေါ် အများကအတိမပြုထားလို့ရှင်မှန်တယ်လို့ဒီလိုတတ်မှတ်ရတယ်နော်မှန်ပါဗျာဒါကြောင့်မို့လို့သင်္ကေတဝဆနံသစ္ဆံလောကတံမုဒိကာရဏံသင်္ကေတဝဆနံလူတွေသင်္ကေတလောက်ထားတဲ့အမှတ်ပြုထားတဲ့စကလုံးမှန်သမျှဟာသစ္ဆံမှန်တယ်တဲ့ဘာဖြစ်လို့လောကတံမုဒိကာရဏံလောကလူတွေအားလုံးကနေပြီးတော့အတိမပြုထားလို့တဲ့မှန်ပါဗျာ အဲ့တော့လူတွေအတိမတ်ပြုထားလို့မှန်တယ်ဆိုတာတကယ်အမှန်တော့ဟုတ်နိုင်ပါမလားမဟုတ်နိုင်ပါဘူး။အေးအားလုံးကနေပြီးတော့အတိမတ်ပြုထားလို့မှန်တဲ့အမှန်လို့ဒီလိုပြောရမယ်နော်။မှန်ပါပါဗျာ။
แกบุรุษมีสวากาบิดมาดียาโกหอเรขามาเตยาเป็นเนมิวเทศเป็นหอเดเลยตมุบิดมามาหอเรธรรมะเป็นเนมิวชิดเดเลยลูกเจ้าอาภิญพิอมิสุยปัญญาเนี่ยปรมัตถ์เดลุพิอมะมาลาบาเปียปัญญาสุเรสกัลลงาปาลีปัญญาติสุเรสกัลลงานาเรปรมัตถ์สุระปรมัตถะสุระปาลีสกัลลงานาเรยามาลุมปัญญาเมเนปัญญาติโกปัญญาลุปมาริกะขอไลเดปรมัตถะโกเลปรมัตถ์ลุขอไลเดมาลาบาเปียปาลีสกาโกเป็นยามาวะหาระอภิสงอยู่ไลดาลุดิลุပြောดาเนาะมาลาบาเปียเออวิริมาคนจำมาฮอเรติยาบาลีฮอเรตรงจริงจุบโยธรรมาส่วนปัญญาเนี่ยปรมัตถ์โกอวิริมามาฮอเรติลุติลุหมายอ่ะเนาะมาละบาเพอภิธรรมัตถะลุขอเรอวิริมาคนจำมาฮอทาเรอธิกะเตยา2မျိုးเว้ติบาแลลุส่วนปัญญาเนี่ยปรมัตถ์มาละบา